မြို့ပရိသတ်ကြီးမင်္ဂလာပါဒီတစ်ပတ်ဗဟုသုတဟိန်လေးအိုကြီးအစီအစဉ်မှာထိတ်လန့်တွန်းလို့ပွဲအကောင်းဆုံးရုပ်ရှင်ငါးခါအကြောင်းတင်ဆက်သွားမှာဖြစ်ပါတယ်ရုပ်ရှင်တွေကပြီးတဲ့ရာသမျိုးစုံတွေမှာထိတ်လန့်ကြောက်ရွံ့ခြင်းရာသကလည်းပရိသတ်တွေအကြိုက်နှစ်သက်ဆုံးရာသတွေတည်းကတစ်ခုဖြစ်ပါတယ်တကယ်လက်တွေ့ဘဝမှာရင်ဆိုင်ကြုံတွေ့ဖို့မလွယ်ကူတဲ့တကယ်ခံစားချက်နဲ့အတွေ့အကြုံမျိုးကိုရုပ်ရှင်တွေကပေးစွမ်းနိုင်ပါတယ်ဒါကြောင့်ရုပ်ရှင်ခေဦးကလေးကပရိသတ်အကြိုက်ဆုံးရုပ်ရှင်တွေစီးရင်မှာထိတ်လန့်တဲဖို့ရုပ်ရှင်တွေကိုတွေ့မြင်နေရတာပါအတန်တဲ့ရုပ်ရှင်ခေကနေဒီနေ့အချိန်အထိထိတ်လန့်တဲဖို့ရုပ်ရှင်တွေအများအပြားရိုက်ကူးခဲ့တဲ့အနက်ကြောက်ရွံ့တွန်းလို့စရာအကောင်းဆုံးအဖြစ်သတ်မှတ်ခံရလေရှိတဲ့ရုပ်ရှင်ငါးခါကိုဒီကနေ့ဗဟုသုတဟိန်လေးအိုကြီးအစီအစဉ်ကနေဖော်ပြလိုက်ပါတယ်ပထမဆုံးကတော့ရုပ်ရှင်ကိုတေချာပေါက်ကြိုက်တဲ့သူတွေမကြည့်မဖြစ်ကြည့်ကိုကြည့်ရမယ်ဇာကားတကားဖြစ်ပါတယ်အဲ့ဒါကတော့ Hitchcock ရဲ့ Psycho ဆိုတဲ့ဇာကားပဲဖြစ်ပါတယ်1960ပြည့်နှစ်မှာယုံတင်ခဲ့တဲ့ Gunwin Director ကြီး Hitchcock ရဲ့ Psycho ရုပ်ရှင်ဟာထိတ်လန့်တဲ့ဖို့ရုပ်ရှင်တွေတဲမှာအကျော်ကြားဆုံးလို့ဆိုနိုင်ပါတယ်ကုမ္ပဏီပိုင်ငွေတွေယူပြီးထွက်ပြေးလာတဲ့ဝန်ထမ်းမင်္ဂလီတယောက်အဝေးပြေးလမ်းပေါ်မိုတယ်လေးတစ်ခုနဲ့ထိတ်လန့်စရာဇလန်းကိုရင်တမမနဲ့ကြည့်အောင်ရိုက်ကူးထားတဲ့ရုပ်ရှင်တကားပါမိုတယ်ပိုင်ရှင်အမေချစ်သားလေးနော်မန်ဘိတ်အဖြစ်သရုပ်ဆောင်တဲ့အန်တိုနီပါကင်ရဲ့သရုပ်ဆောင်မှုကလည်းအကောင်းဆုံးဖြစ်တဲ့အပြင်မထင်မှတ်တဲ့ဇလန်လှက်ကွက်တွေကြောင့်စိုက်ကိုရုပ်ရှင်ဟာအကောင်းဆုံးထိတ်လန့်တဲ့ဖို့ရုပ်ရှင်အဖြစ်ရုပ်ရှင်သမိုင်းမှာသတ်မှတ်ခံရလေရှိပါတယ်ဒုတိယမြောက်ဖော်ပြခြင်းနဲ့ကတော့ The Exorcist ရုပ်ရှင်ပဲဖြစ်ပါတယ်တစီတရဲပုံမြင်တွေဆိုတာအမြဲတမ်းလူစိတ်ဝင်စားခံရတယ်ဆိုတာအာလုံးသိပြီးသားဖြစ်မှာပါမကောင်းဆိုးဝါအဘူးခံရတဲ့အကြောင်းရိုက်ကူးထားတဲ့ဒီအေဇော့စစ်ဟာထိတ်လန့်စရာအကောင်းဆုံးရုပ်ရှင်တကားအဖြစ်သတ်မှတ်ခံရပါတယ်ဒရိုက်တာဝီလျံဖရိုက်ကင်ရဲ့ဒီရုပ်ရှင်ဟာဒေါ်လာ12တန်းသာကုန်ကျခဲ့ပေမယ့်ဒေါ်လာတန်း440ကျော်ပြန်ဝင်ခဲ့တဲ့အထိအောင်မြင်ခဲ့ပါတယ်မကောင်းဆိုးဝါဝင်မှုတဲ့ရုပ်ရှင်တွေအများအပြားရှိပေမယ့်ဒီအေဇော့စစ်ဟာဇလန်းနဲ့ဇက်ကောင်တွေကိုလူတိုင်းခံစားနိုင်အောင်ဖန်တီးထားနိုင်ခဲ့တဲ့အတွက်အမြဲတမ်းလူကြိုက်များနေတဲ့ရုပ်ရှင်တကားဖြစ်နေတာပါတတိယမြောက်ကျွန်တော်ဖော်ပြပေးခြင်းတဲ့ရုပ်ရှင်ကတော့ Rosemary Baby ဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်1968ခုနှစ်ကယုံတင်ခဲ့တဲ့ Rosemary Baby ကတော့ဘသူ့ကိုယုံကြည်ရမှမသိတဲ့လူအဖွဲ့အစည်းအတွင်းကကိုဝင်ဆောင်မိခင်တဦးရဲ့တုံလုံးစရာအဖြစ်ကိုဇက်အိမ်တည်ထားတာပါဒါရိုက်တာ Roman Polanski ရဲ့ဒီရုပ်ရှင်ဟာတခြားထိတ်လန့်တဲ့ဘုရုပ်ရှင်တွေထက်ဇလန်းပိုအေးတယ်လို့ထင်ရပေမဲ့ Drama ပုံစံနဲ့ဇလန်းကကြည့်ရှုသူတွေကိုဇလန်းအဆုံးအထိမကြည့်ကြည့်အောင်တဖြည်းဖြည်းဆွဲခေါ်သွားနိုင်ခဲ့ပါတယ် There are plots against people aren't there? Well there's one against me and my baby စရုပ်ထမြောက်ကျွန်တော်ဖော်ပြပေးခြင်းတဲ့ကတော့မကြသေးခင်တုန်းကမှလူကြိုက်များခဲ့တဲ့ဒေါက်တာ Sleep ရုပ်ရှင်ရဲ့ပထမကားလို့ဆိုရမယ့်ဇာတ်ကားဖြစ်ပါတယ်ရုပ်ရှင်နာမည်ကတော့ The Shining ပါအထင်ရှားဆုံးထိတ်လန့်တဲ့ဘုရားရေးဆရာ Stephen King ရဲ့နာမည်ကျော်ဝတ္ထုကို Hollywood ရဲ့ဩဇာအကြီးဆုံး Director တဦးဖြစ်တဲ့ Stanley Kubrick ကရိုက်ကူးခဲ့တဲ့ဒီရုပ်ရှင်ဟာပရိသတ်တွေအကြိုက်ဆုံးစီးရင်မှာထိတ်ဆုံးကပါလိရှိပါတယ်။တရဲ6တဲ့ဟိုတယ်ကိုစောင့်ရှောက်ရသူအဖြစ်ပါဝင်ထားတဲ့မင်းသားကြီး Jack Nicholson ရဲ့တရုတ်ဆောင်မှုကလည်းစံပြုတ်လောက်စရာပါ။ဒီရုပ်ရှင်ထဲကဇန်ဝင်ခန်းတွေကိုနောက်ပိုင်းထိတ်လန့်တဲ့ဖို့ရုပ်ရှင်တွေကမိញမ်းရိုက်ကူးကြတဲ့အထိအောင်မြင်ခဲ့တဲ့ရုပ်ရှင်တကားလည်းဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်ပြောပြသွားခြင်းတဲ့ဇာတ်ကားကတော့တချို့သောထိတ်လန့်တဲ့ဘုဇာတ်ကားတွေကိုအလွန်အမင်းကြောက်ရွံ့တတ်သူတွေလုံးဝမကြည့်ဘူးတားမြစ်ထားတဲ့ Saw series ပဲဖြစ်ပါတယ်။လက်ရှိမှာထိတ်တန့် director တူဦးဖြစ်အောင်မြင်နေတဲ့ James Wan ရဲ့ပထမဆုံးလက်ရ Saw ဟာ21ရာစုရဲ့အကောင်းဆုံးထိတ်လန့်တဲ့ဘုဇာတ်ကားအဖြစ်သတ်မှတ်ခံရလေရှိပါတယ်။အခန်းတစ်ခုထဲမှာပိတ်မိနေတဲ့လူနှစ်ယောက်နဲ့ထိတ်လန့်စရာကစားပွဲတစ်ခုကိုဇက်အိမ်တည်ထားတဲ့ဒီဇာတ်ကားဟာပရိသတ်တွေကိုဇလန်းအဆုံးအထိရှင်ကုန်တန်းမြန်နေစေခဲ့ပါတယ်။ကုန်ကျစရိတ်ဒေါ်လာ 1.2 တန်းသာရှိပေမဲ့ဒေါ်လာတန်း100ကျော်ပြန်ဝင်ခဲ့တဲ့အောင်မြင်မှုကြောင့်နောက်ဆက်တွဲဇာတ်ကားတွေအများအပြားရိုက်ကူးခဲ့ရတဲ့ series လည်းဖြစ်ပါတယ်။ကျွန်တော်ဒီနေ့တင်ဆက်ခဲ့တဲ့ဇာတ်ကားတွေကတော့အသက်အရွယ်ရတချို့သောကလေးလူငယ်တွေမကြည့်လို့တားမြစ်ထားတဲ့အစီအစဉ်မှာပါဝင်တဲ့ဇာတ်ကားငါးခါဖြစ်ပါတယ်။ထိတ်လန့်တဲ့ဘုဇာတ်ကားစီးရင်မှာဘလို့မှဖယ်ရှားပြစ်လို့မရတဲ့ဇာတ်ကားငါးခါလည်းဖြစ်ပါတယ်။နောက်တစ်ပတ်ကျွန်တော်တို့တင်ဆက်မဲ့ဗဟုသုတဟိန်လေးအိုကြီးအစီအစဉ်မှာရော
ဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာကိုရွေးချယ်ထားမလဲဆိုတာစောင့်မျှော်ကြည့်ရှုပေးပါဦးခင်ဗျာကျွန်တော်လူသားမှာ